အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေကျိုးစိုးလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေချွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အကြောင်းလေးကတော့အသေးတစ်ခါပွဲတိုင်းပုံရင်းချက်ပြီးပိုလာလာလို့ရေးသားဟောင်းတွေကိုကျေးဇူးတင်တယ်လို့ပြောလာတယ်တယောက်ဆောင်ချူလေးရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရေအာမတီဗီဖို့မင်းသမီးတက်လက်ဖြစ်တဲ့ချူလေးကတော့ နုပညာပေါ်ယူတိုပီကြာရကြိုက်တာပေါ်မှာစိန်နေပြီးတယောက်ဆောင်လေးရှိတဲ့သူတယောက်ပါခင်ဗျာဒါကြောင့်မလို့လဲတယောက်ဆောင်ချူလေးကနုပညာလမ်းကြောင်းမှာအောင်မြင်မှုမှတ်တိုင်များစွာလဲစိုက်တူထားနိုင်ပြီးပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုလည်းရရှိထားတာပဲဖြစ်ပါတယ်เนาะဒီကနေ့မှာတော့တယောက်ဆောင်ချူလေးကအသေးတစ်ခါကွယ်ရင်တစ်ခါပိုပြီးရင်းချက်တယ်တစ်ခါပိုပြီးလှလာတယ်တစ်ခါပိုပြီးစမ်းတတ်တယ်အဲ
ဖြစ်ပါတယ်ခင်ဗျာ